မင်္ဂလာပါခင်ဗျာ Automotive Online Training မှာကြိုဆိုလိုက်ပါတယ်မိတ်ဆွေတို့ကိုဒီဗီဒီယိုဖိုင်လေးမှာဥဒရာဖြစ်မျှဝေပေးခြင်းတာကတော့ဓာတ်ဆီ engine တွေရဲ့ engine စလို့မငြိမ်တဲ့အခါမှာကြုံတွေ့နိုင်တဲ့ပြစ်ချက်တွေနဲ့ပတ်သက်ပြီးတော့မိတ်ဆွေတို့ကိုဥဒရာဖြစ်မျှဝေပေးခြင်းတာပဲဖြစ်ပါတယ်ဓာတ်ဆီ engine တွေမှာ engine စလို့မငြိမ်တဲ့ပြစ်ချက်ကိုတော့မကြာခဏကြုံတွေ့ရတာပဲဖြစ်ပါတယ် engine စလို့မငြိမ်နိုင်တဲ့ပြစ်ချက်တွေကတော့အများကြီးပဲရှိပါတယ်အဲ့ဒီထဲမှာဖြစ်နိုင်တဲ့ပြစ်ချက်၈ချက်ကိုမိတ်ဆွေတို့ကိုဥဒရာဖြစ်မျှဝေပေးခြင်းတာပဲဖြစ်ပါတယ်နံပါတ်1 plug နဲ့ plug wire ပြစ်ချက်တွေနံပါတ်2လေးပိုက်ပေါက်ခြင်းနဲ့လေးစစ်ပိတ်ခြင်းပြစ်ချက်တွေနံပါတ်3 ISCV ဘာပြစ်ချက်တွေနံပါတ်4 injector ပြစ်ချက်တွေနံပါတ်5 oxygen sensor ပြစ်ချက်တွေနံပါတ်6 PCB ဘာပြစ်ချက်တွေနံပါတ်9 EGR ဘာပြစ်ချက်တွေနဲ့နံပါတ်8 engine compression ကြခြင်းပြစ်ချက်တို့ပဲဖြစ်ပါတယ်ဒါဆိုရင်တစ်ခုချင်းစီကိုအသေးသေးလေ့လာကြည့်ကြရအောင်ဓာတ်ဆီ engine ဒီမှာကတော့ plug နဲ့ plug wire ကအရန်ကိုအရေးပါတာပဲဖြစ်ပါတယ် engine ရဲ့မီးလောင်ငန်းတွေကိုဝင်လာတဲ့လောင်စာအရောနှောကိုcompression စုပ်ဆုံးတဲ့အချိန်မှာ plug ကနေပြီးတော့မီးကူးပေးတာပဲဖြစ်ပါတယ် plug တွေမီးကူးပေးဖို့အတွက်က plug wire ကနေပြီးတော့ plug ကိုမီးပေးတာပဲဖြစ်ပါတယ် plug တွေမကောင်းတဲ့အခါမှာ engine တုန်ခါခြင်းပြစ်ချက်တွေကိုကြုံတွေ့ရမှာပဲဖြစ်ပါတယ် plug ကမီးမကူးတဲ့အခါမှာလောင်စာအရောနှောကိုကောင်းကောင်းလောင်ကျွမ်းနိုင်မှာမဟုတ်ပါဘူးအဲ့ဒီအခါမှာ engine တုန်ခါခြင်း engine power ကျခြင်းတို့ကိုကြုံတွေ့ရမှာပဲဖြစ်ပါတယ်နောက်တစ်ချက်ကတော့ plug တွေကိုမီးကူးပေးနေတဲ့ plug wire တွေရဲ့ပြစ်ချက်ပဲဖြစ်ပါတယ် plug wire တွေမီးပေါက်တဲ့အခါမှာသို့မဟုတ် plug wire တွေအားကျတဲ့အခါမှာ plug ကိုမီးကောင်းကောင်းပေးနိုင်မှာမဟုတ်ပါဘူးဒါကြောင့်မို့ ignition coil လို့ခေါ်တဲ့ plug wire တွေကြောင့်လည်း engine တုန်ခါခြင်းပြစ်ချက်ကိုကြုံတွေ့နိုင်တာပဲဖြစ်ပါတယ်ဒါအပြင် plug စီးတွေမလုံတာကြောင့်လည်း plug wire ရဲ့ပတ်ချာလည်မှာ engine wire တွေဆိုပြီးတော့လည်း plug wire ရဲ့ပြစ်ချက်ကိုဖြစ်စေနိုင်တာပဲဖြစ်ပါတယ် engine wire တွေကဒီနေရာတွေကိုဆိုပြီးတော့plug ကို plug wire ရနေပြီးတော့မီးကောင်းကောင်းမပေးနိုင်တဲ့အခါမှာ engine တုန်ခါခြင်းပြစ်ချက်ကိုလည်းကြုံတွေ့နိုင်တာပဲဖြစ်ပါတယ်နံပါတ်2ကတော့လေပိုက်တွေပေါက်ခြင်းနဲ့လေစစ်တွေပိတ်ခြင်းပဲဖြစ်ပါတယ်ဒါကတော့ engine လေစစ်ပဲဖြစ်ပါတယ် engine လေစစ်တွေကြီးပိတ်တဲ့အခါမှာဆိုရင်လည်း engine ထဲကိုလေကောင်းကောင်းဝင်နိုင်မှာမဟုတ်ပါဘူးအဲ့ဒီအခါမှာစီလေချိုးမညီမျှတာကြောင့်လည်း engine တုန်ခါခြင်းပြစ်ချက်တွေကိုကြုံတွေ့နိုင်တာပဲဖြစ်ပါတယ်ဒါကြောင့်မို့ engine လေစစ်တွေကိုပုံမှန်စစ်ဆေးပေးသင့်တာပဲဖြစ်ပါတယ်ဒီလိုအနေထားဆိုရင်တော့လေစစ်တွေကတော်တော်လေးကြီးပိတ်နေတဲ့အနေထားပဲဖြစ်ပါတယ်တာဘိုချာချာပါတဲ့ကားတွေမှာဆိုရင်လေစစ်တွေကြီးပိတ်တာကြောင့်လည်းတာဘိုချာချာကိုပျက်စီးစေနိုင်တာပဲဖြစ်ပါတယ်ဒါအပြင်လေစစ်တွေကြီးပိတ်ပြီးတော့ engine ထဲကိုလေကောင်းကောင်းမဝင်နိုင်တဲ့အပြင်ကို engine ထဲကိုဝင်တဲ့လေထဲမှာလည်းအမှုန်တွေပါသွားနိုင်တယ်အဲ့ဒီအခါမှာ engine ရဲ့သက်တမ်းကိုလည်းတူစီမှာပဲဖြစ်ပါတယ်နောက်တစ်ချက်ကတော့လေပိုက်တွေပေါက်တာလေပိုက်တွေကွဲတာပဲဖြစ်ပါတယ်ဒီနေထားဆိုရင်တော့လေပိုက်ကကွဲနေတာပဲဖြစ်ပါတယ်လေပိုက်ကွဲတဲ့အခါမှာ engine ထဲကိုလေကအများကြီးဝင်လာတယ်အဲ့ဒီအခါမှာစီလီချိုးမညီမျှတဲ့ပြဿနာတွေကိုကြုံတွေ့နိုင်တာပဲဖြစ်ပါတယ်engine ထဲကိုဝင်လာတဲ့လေကို MES sensor သို့မဟုတ် MAP sensor တွေကနေပြီးတော့အာရုံခံတယ်ဒါပေမဲ့လေပိုက်တွေကွဲတဲ့အခါမှာ MES sensor ကိုကျော်ပြီးတော့လေကဝင်သွားတယ်ဆိုရင် engine ထဲကိုဝင်တဲ့လေပမာဏအတိအကျကို MES sensor ကအာရုံခံနိုင်မှာမဟုတ်ပါဘူးအဲ့ဒီအချိန်မှာဆိုရင် engine control ECU ကလည်းလေဝင်တဲ့ပမာဏကိုအတိအကျမသိနိုင်တဲ့အတွက်ဓာတ်ဆီ engine တွေမှာ engine တုန်ခါခြင်းပြစ်ချက်ကိုကြုံတွေ့နိုင်တာပဲဖြစ်ပါတယ်။လေပိုက်တွေမှာဒီလိုပုံစံမျိုးကွဲအပ်တာဒီလိုပုံစံမျိုးပိုက်ကလစ်တွေမကျတာဆိုလို့ရှိရင်လည်း engine တွေကိုလေဝင်များပြီးတော့ engine တုန်ခါခြင်းပြစ်ချက်ကိုကြုံတွေ့နိုင်တာပဲဖြစ်ပါတယ်။ဒါကြောင့်မို့ engine တုန်ခါတဲ့အခါမှာ engine စလို့မငြိမ်တဲ့အခါမှာလေစစ်တွေနဲ့လေပိုက်တွေကိုတေချာစစ်ဆေးပေးသင့်တာပဲဖြစ်ပါတယ်။နံပါတ်3ချက်ကတော့ ISCV ဘာလို့ခေါ်တဲ့ idle speed control ဘာပြစ်ချက်ပဲဖြစ်ပါတယ်။ ISCV ဘာဆိုတာကတော့ engine စလို့အနေထားမှာ engine ထဲကိုဝင်တဲ့လေပမာဏကိုအဓိကထိန်းချုပ်ပေးနေတဲ့ control bar ပဲဖြစ်ပါတယ်။ဒါကတော့ ISCV ဘာရဲ့တက်ဆင်ထားတဲ့နေရာပဲဖြစ်ပါတယ်။ဒီနေရာကတော့လေတကားပဲဖြစ်ပါတယ်။လေတကားပိတ်နေတဲ့အချိန် engine စလို့အနေထားမှာဆိုရင် ISCV ဘာက engine ထဲကိုဝင်တဲ့လေပမာဏကိုထိန်းချုပ်ပေးနေတာပဲဖြစ်ပါတယ်။ဒါကတော့ ISCV ဘာပဲဖြစ်ပါတယ်။ ISCV ဘာဂျမ်ဖြစ်တဲ့အခါမှာ engine ထဲကိုလေကောင်းကောင်းဝင်နိုင်မှာမဟုတ်ပါဘူး။ဒါမှမဟုတ်ရင် engine ထဲကိုလေကဒလဟောဝင်နေမယ်။အဲ့ဒီအခါမှာဆိုလို့ရှိရင်လည်း engine တုန်ခါခြင်းပြစ်ချက်ကိုကြုံတွေ့နိုင်တာပဲဖြစ်ပါတယ်။ဒါကြောင့်မို့ engine စလို့မငြိမ်တာ engine တုန်ခါတဲ့အခါမှာ ISCV ဘာကိုလည်းစစ်ဆေးပေးသင့်တာပဲဖြစ်ပါတယ်။ခါလေးကြရင် ISCV ဘာတွေကကြီးတွေပိတ်နေပြီးတော့ဂျမ်ဖြစ်တဲ့အခြေအနေကိုကြုံတွေ့နိုင်တာပဲဖြစ်ပါတယ်။ဒါဆိုလို့ရှိရင်တော့ ISCV ဘာကိုဆေးပြီးတော့ပြန်သုံးလို့ရမှာပဲဖြစ်ပါတယ်။နံပါတ်4ချက်ကတော့ injector ပြစ်ချက်ပဲဖြစ်ပါတယ်။ injector တွေဆိုတာကတော့စီပိုက်ထဲမှာရှိနေတဲ့စီတွေကိုဖြန်းပေးတာပဲဖြစ်ပါတယ်။ injector တွေကြီးပိတ်တဲ့အခါမှာစီကအလုံးလိုက်ကြတယ်။ဒါမှမဟုတ်ရင်စီကဇက်တောက်ကြတယ်။ဒါဆိုလို့ရှိရင်လည်းစီလေချိုးမညီမျှတဲ့ပြဿနာကြောင့် engine တုန်ခါနိုင်တာပဲဖြစ်ပါတယ်။ engine စလို့မငြိမ်တာပဲဖြစ်ပါတယ်။ဒါအပြင် injector တွေမှာသူ့ရဲ့စီထွက်တဲ့အပေါက်တွေကကြီးပိတ်နေတာဒါမှမဟုတ်ရင် injector ရဲ့ဒီနေရာမှာရှိနေတဲ့ filter တွေကကြီးပိတ်နေတာဒါဆိုရင်လည်း injector တွေစီကြမမှန်တာတွေ injector စီကြနေတာတွေကြောင့်လည်း engine တုန်ခါနိုင်တာပဲဖြစ်ပါတယ်
ဒါကြောင့်မို့အင်ဂျင်တုံခါတဲ့အခါမှာအင်ဂျင်တာတွေကိုဖြုတ်ပြီးတော့ဆေးမယ်ဆေးပြီးတော့သူ့ရဲ့စီကြတွေကိုအင်ဂျင်တာစစ်တဲ့ဆက်မှာစစ်မယ်စစ်ပြီးတော့အင်ဂျင်တာတွေစီကြမှန်မှန်ကိုစစ်ဆေးပေးတင်တာပဲဖြစ်ပါတယ်လိုအပ်တယ်ဆိုရင်တော့အင်ဂျင်တာတွေကိုလဲပေးတင်တာပဲဖြစ်ပါတယ်နံပါတ်5ကတော့အောက်ဆီဂျင်ဆန်ဆာပြည့်ချက်ပဲဖြစ်ပါတယ်အောက်ဆီဂျင်ဆန်ဆာတွေကိုအင်ဂျင်ရဲ့အိတ်ဇောပိုက်မှာတက်ဆင်ထားတာပဲဖြစ်ပါတယ်အောက်ဆီဂျင်ဆန်ဆာဆိုတာကတော့အိတ်ဇောပိုက်ထဲကအောက်ဆီဂျင်ပမာဏကိုအာရုံခံပြီးတော့ ECU ကိုသတင်းချက်လက်ပေးပို့နေတဲ့ဆန်ဆာတွေပဲဖြစ်ပါတယ်။ CLA ချိုးကိုအဓိကတွက်ချက်ပေးတာကတော့အောက်ဆီဂျင်ဆန်ဆာကလာတဲ့အချက်လက်တွေလည်းပါဝင်တာပဲဖြစ်ပါတယ်။ဒါကြောင့်မို့အောက်ဆီဂျင်ဆန်ဆာတွေမှာပြည့်ချက်ရှိနေတဲ့အခါမှာ ECU ကနေပြီးတော့ CLA ချိုးကိုထိန်းချုပ်ဖို့အတွက်ကခက်ခဲသွားမှာပဲဖြစ်ပါတယ်။အဲဒီအခါမှာအင်ဂျင်စလိုးမငြိမ်တဲ့ပြဿနာတွေကိုကြုံတွေ့နိုင်တာပဲဖြစ်ပါတယ်။ဒါကြောင့်မို့အောက်ဆီဂျင်ဆန်ဆာတွေကိုလည်းတေချာစစ်ဆေးပေးတင်တာပဲဖြစ်ပါတယ်။နံပါတ်6အချက်ကတော့ PCB ဘားပြည့်ချက်ပဲဖြစ်ပါတယ်။ PCB ဘားဆိုတာကတော့ Positive Crankcase Ventilation ဘားပဲဖြစ်ပါတယ်။များသောအားဖြင့်အင်ဂျင်ရဲ့တိုက်ပစ်ဖုံးပေါ်မှာတက်ဆင်ထားတာပဲဖြစ်ပါတယ်။အဲဒီဘားကပုံမှန်အတိုင်းဆိုလို့ရှိရင်တော့အခြေအနေတစ်ခုမှသာပွင့်ပြရတာပဲဖြစ်ပါတယ်။တောက်လျှောက်ပွင့်နေလို့လည်းမရပါဘူး။တောက်လျှောက်ပိတ်နေလို့လည်းမရပါဘူး။ထဲထဲမှာဘားမှာစပရင်ပါဝင်တာပဲဖြစ်ပါတယ်။ဒါပေမဲ့ဘားကအသုံးပြုတာကြာသွားတဲ့အခါမှာစပရင်ရကတ်သွားပြီးတော့ဘားကလုံးဝပွင့်သွားတဲ့အခြေအနေလည်းကြုံတွေ့နိုင်တာပဲဖြစ်ပါတယ်။အဲဒီအခါမှာအင်ဂျင်ထဲကဘလိုးပိုင်ကတ်တွေကအင်လက်မန်နီဖိုးတွေကနေပြီးတော့ဝင်လာတယ်။အင်ဂျင်ထဲမှာရှိနေတဲ့ဘလိုးပိုင်ကတ်တွေကအင်လက်မန်နီဖိုးတွေကိုတောက်လျှောက်ဝင်နေတဲ့အခါမှာလေဝင်များတယ်ဆိုတဲ့ပြစ်ချက်ဖြစ်ပြီးတော့အင်ဂျင်တုန်ခါခြင်းပြစ်ချက်ကိုလည်းကြုံတွေ့နိုင်တာပဲဖြစ်ပါတယ်။ဒါအပြင် PCB ဘားမကောင်းတာကြောင့်လည်းအင်ဂျင်ဝိုင်ပျောက်တဲ့ပြစ်ချက်ကိုကြုံတွေ့နိုင်တာပဲဖြစ်ပါတယ်။နောက်တစ်ချက်ကတော့ PCB ဘားမှာတက်ဆင်ထားတဲ့လေပိုက်တွေပြုတ်နေတာပဲဖြစ်ပါတယ်။အဲဒီလေပိုက်တွေပြုတ်နေတဲ့အခါမှာလည်းအင်ဂျင်ထဲကိုလေကအများကြီးဝင်တာဖြစ်တဲ့အတွက်ကိုစီလီချိုးမညီမျှတဲ့ပြဿနာတွေကိုကြုံတွေ့နိုင်တာပဲဖြစ်ပါတယ်။ဒါကြောင့်မို့အင်ဂျင်တုန်ခါခြင်းအင်ဂျင်စလိုးမငြိမ်ခြင်းပြစ်ချက်တွေကြုံတွေ့တဲ့အခါမှာ PCB ဘားကိုလည်းစစ်ဆေးပေးသင့်တာပဲဖြစ်ပါတယ်။နံပါတ်9ကတော့ EGR ဘားပြစ်ချက်ပဲဖြစ်ပါတယ်။ EGR ဆိုတာကတော့ Exhaust Gas Recirculation ဆိုတဲ့အဓိပ္ပာယ်ပဲဖြစ်ပါတယ်။ကားရဲ့ exhaust ပိုက်ထဲမှာရှိနေတဲ့ exhaust ငွေတချို့ကိုအင်လက်မန်ဂနီဖိုးတွေကိုပြန်ထည့်ပေးတာပဲဖြစ်ပါတယ်။ EGR ဘားတွေဂျမ်ဖြစ်နေတာ EGR ဘားတွေကြီးတွေပိတ်နေတာဒါမှမဟုတ်ရင် EGR ကူလာမှာကြီးတွေပိတ်နေတဲ့အခါမှာလည်းအင်ဂျင်တုန်ခါခြင်းပြစ်ချက်ကိုကြုံတွေ့နိုင်တာပဲဖြစ်ပါတယ်။ EGR ဘားတွေမှာဆိုရင်ဒီလိုပုံစံမျိုးကြီးတွေပိတ်နေတာဒီလိုပုံစံမျိုးဂျိုးတွေကတ်နေတာဆိုလို့ရှိရင်လည်းအင်ဂျင်တုန်ခါတဲ့ပြစ်ချက်ကိုကြုံတွေ့နိုင်တာပဲဖြစ်ပါတယ်။ဒီ EGR ဘားစနစ်ကတော့ခေဟောင်းကားတွေမှာအသုံးပြုတဲ့ပုံစံပဲဖြစ်ပါတယ်။လီဘားတွေနဲ့အသုံးပြုတဲ့ပုံစံပဲဖြစ်ပါတယ်။နောက်ပိုင်းကားတွေမှာဆိုလို့ရှိရင်တော့ဒီလိုပုံစံမျိုးဆိုလိုနိုင်တွေနဲ့အသုံးပြုလာတာပဲဖြစ်ပါတယ်။ချိုကားတွေမှာဆိုရင်တော့မော်တာနဲ့အသုံးပြုလာကြတာပဲဖြစ်ပါတယ်။ဒါကတော့ EGR ဘားမှာဂျိုးတွေကတ်နေတဲ့အနေအထားပဲဖြစ်ပါတယ်။ EGR ဘားမှာဒီလိုပုံစံမျိုး exhaust ဂျိုးတွေကတ်နေတယ်ဆိုရင်ကလင်နာနဲ့စီကြောပြီးလို့ရမှာပဲဖြစ်ပါတယ်။နံပါတ်8ကတော့ engine compression ကျတဲ့ပြစ်ချက်ပဲဖြစ်ပါတယ်။ engine compression ကျတဲ့ပြစ်ချက်ကတော့ဖြစ်ခဲပါတယ်။ဒါပေမဲ့တခြားသောပြစ်ချက်တွေကြောင့်မဟုတ်ဘူးဆိုရင်တော့engine compression ကျတဲ့ပြစ်ချက်ကြောင့် engine စလိုးမငြိမ်ရင် engine တုံခြင်းပြစ်ချက်တွေကိုကြုံတွေ့နိုင်တာပဲဖြစ်ပါတယ်။နောက်တစ်ချက်အနေနဲ့ကတော့ကားရဲ့ engine မှာ engine compression တိုင်းတဲ့အခါမှာလေးလုံးလို့ဆိုလို့ရှိရင်လည်းလေးလုံးလုံးရဲ့ compression ကညီဖို့လိုအပ်တာပဲဖြစ်ပါတယ်။တကယ်လို့သုံးလုံးဆိုလို့ရှိရင်လည်းသုံးလုံးတို့ engine ဆိုရင်လည်းသုံးလုံးလုံးက compression ညီဖို့လိုအပ်ပါတယ်။တကယ်လို့ compression က10လောက်ကွာနေတာ15လောက်ကွာနေတာ20လောက်ကွာနေတာအဲ့လိုပုံစံမျိုးကွာနေတယ်ဆိုလို့ရှိရင်တော့ compression မညီတာကြောင့်လည်း engine တုန်ခါခြင်း engine စလိုးမငြိမ်ခြင်းပြစ်ချက်တွေကိုကြုံတွေ့နိုင်တာပဲဖြစ်ပါတယ်။ဒါကြောင့်မို့ engine စလိုးမငြိမ်ရင် engine စလိုးမှာတုန်ခါခြင်းပြစ်ချက်တွေကိုကြုံတွေ့တဲ့အခါမှာ compression ကိုလည်းတိုင်းတာစစ်ဆေးသင့်တာပဲဖြစ်ပါတယ်။ compression ကျစေနိုင်တဲ့ပြစ်ချက်တွေကတော့အများကြီးပဲရှိပါတယ်။ဥပမာအနေနဲ့ဘားတွေဟာနေတာPiston ring တွေကျနေတာဒါမှမဟုတ်ရင်ဆလင်ဒါနံရံကပွန်းစားနေတာဒါဆိုလို့ရှိရင်လည်း engine compression ကျစေနိုင်တာပဲဖြစ်ပါတယ်။ engine compression ကျနေပြီဆိုရင်တော့ engine ကန်ရမယ့်အနေအထားပဲဖြစ်ပါတယ်။မိတ်ဆွေတို့ကိုဒီဗီဒီယိုဖိုင်လေးမှာရှင်းပြပေးခဲ့တာကတော့ ဓာတ်ဆီ engine တွေရဲ့ engine စလိုးမငြိမ်ခြင်းပြစ်ချက်တွေနဲ့ပတ်သက်ပြီးတော့ဖြစ်နိုင်တဲ့အများဆုံးပြစ်ချက်တွေကိုမိတ်ဆွေတို့ကိုပူဇော်ပြည့်မျှဝေပေးခဲ့တာပဲဖြစ်ပါတယ်။ကျွန်တော်ရဲ့ဗီဒီယိုဖိုင်လေးကိုအဆုံးထိကြည့်ရှုပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ။